ဖျားခင်က အရင် ဥယျာဉ် ထဲမှာ အပင် နှစ် မျိုး ထားထားပါတယ် တစ် မျိုးက ကောင်းမကောင်း တည်ကျွမ်းရာ အပင်ရဲ့ အသည် နောက်ထပ် အပင် တစ် မျိုးကတော့ အသက်ပင်ရဲ့ အသည် အရင် ဥယျာဉ် မှာ ရှိ အချားပင်ရဲ့ အသည် တွေ အားလုံးကို စားလို့ရတယ် ဒါပေမဲ့ အပင် တစ် မျိုး ကောင်းမကောင်း တည်ကျွမ်းရာ အပင်ရဲ့ အသည် ကိုတော့ ဖျားက မစားခိုင်း ကောင်းမကောင်း တည်ကျွမ်းရာ အပင်ရဲ့ အသည် ဆိုတာ ဘာလဲ ဆိုတော့ လူရဲ့ နားလည်နိုင် တလောက် ဖြစ်တယ် ကောင်း မကောင်း very low level. ဘယ်လိုမျိုးသွားစီခြင်းလဲဆိုတော့အသက်ပင်ရဲ့အသီးကိုစားပြီးတော့သွားစီခြင်းလဲဖျားသခင်ကျမတို့ကိုဘယ်လိုမျိုးသွားစီခြင်းလဲဆိုတော့အသက်ပင်ရဲ့အသီးကိုစားပြီးတော့သွားစီခြင်းလဲဖျားသခင်ရဲ့ဖွင့်ပြချက်နဲ့မရောက်ဖူးသေးတဲ့နေပေမှာမကြားဖူးသေးတဲ့အရာတွေမဖြစ်ဖူးသေးတဲ့အရာတွေကိုကြားမြင်သိပြီးတော့ခြေလှမ်းလှမ်းနဲ့ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းနဲ့နေပေတွေကိုဖျားသခင်သွားစီခြင်
အမှုတွေကိုဥဆောင်ခွင့်ရတဲ့သူတွေဟာဝိညာဉ်တော်နဲ့အကျွမ်းဝင်တဲ့သူတွေဖြစ်လိမ့်မယ်ကျမတို့ကိုဒီကာလနဲ့ဆိုင်တဲ့ဘုရားလှုပ်စေခြင်းနဲ့အရာတွေကိုသူ့ရဲ့မျက်မှောက်တော်တွေမှာဘုရားသခင်ကဖွင့်ပြလာတော့မှာဖြစ်တယ်အဲ့ဒီဖွင့်ပြချက်ကဘာဖြစ်လာစီလဲဆိုတော့တင့်ကိုယုံကြည်ခြင်းဖြစ်လာစီအာမင်အမှုတွေကိုပြုတဲ့အခါမှာကျမတို့ယုံကြည်ခြင်းကအရေးကြီးရဲ့လိုအပ်တဲ့အရာတစ်ခုဖြစ်တယ်ဘာလို့လူတွေကအမှုဟောင်းတွေကိုပဲပြန်ပြုတ်ပြီးတော့အရင်ကအရာတွေထဲမှာပဲအသက်ရှင်နေတယ်လေဆိုတော့အစ်စ်ကိုလှုပ်ဖို့ယုံကြည်ခြင်းမရှိလို့ဒါဝိတ်ကဂေါလျက်နဲ့တခါမှမတိုက်ဘူးဒါဝိတ်ကဂေါလျက်နဲ့မတိုက်ဘူးတဲ့အတွက်ကြောင့်မလို့တကယ်တော့ तू အဲ့ဒါကိုလှုပ်ဖို့ရန်တော့မဖြစ်နိုင်ကျမတို့တော်တော်များများပြောတယ်ငါမလှုပ်ဘူးတဲ့အတွက်ငါမဖြစ်နိုင်ဒါပေမဲ့ယုံကြည်ခြင်းကဒါဝိတ်ကိုဂေါလျက်နဲ့တိုက်ဖို့ရန်အတွက်သွန်အားပေးတဲ့အရာတစ်ခုဖြစ်တယ်ဒါဝိတ်ရဲ့အထဲထဲမှာငါသူ့ကိုနိုင်နိုင်တယ်ဘာကြောင့်မလို့လဲသူ့ရဲ့အထင်မှာယုံကြည်ခြင်းရှိလို့အဲတော့ကျမတို့ကမလုပ်ဖူးသေးတဲ့အရာတွေကိုလုပ်ဖို့ရန်အတွက်ယုံကြည်ခြင်းလို့ရယ် No A တခါမှသင်မောမဆောက်ဘူးဘသူမှလည်းသင်မောမဆောက်ဘူးဒါမဲ့ယုံကြည်ခြင်းနဲ့ပထမဦးဆုံးကဗတ်ပထမဦးဆုံးသင်မောကို No A စဆောက်ခဲ့အာမင်အဲတော့မဖြစ်ဖူးသေးတဲ့အရာတွေကမဖြစ်လာတော့မှာမဟုတ်ဘူးမဖြစ်ဖူးသေးတဲ့အရာတွေကဘုရားခင်ထံကဖွင့်ပြချက်ရရှိတဲ့သူတွေကယုံကြည်ခြင်းနဲ့လုပ်တယ်ဆိုရင်မဖြစ်ဖူးသေးတဲ့အရာတွေမဖြစ်နိုင်ဘူးလို့လူတွေပြောတဲ့အရာတွေကဒီမြေကြီးမှာဖြစ်လာမှာ။ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတဲ့သူတွေကလုံနေကြအရာတွေလုပ်တဲ့သူတွေမဟုတ်။လုံနေကြအရာတွေကိုလုပ်ရင်တော့ရနေကြရလက်တွေပဲရမှာပဲ။ဘာဖြစ်လို့ကျမတို့ကအပြောင်းလဲရလို့ချင်တယ်ဒါပေမဲ့အပြောင်းလဲခြေလှမ်းအောင်လို့ကျမတို့ကမလှမ်းချင်ကြအမြဲတမ်း comfortable ဖြစ်တဲ့နော်တတောင်းတတာဖြစ်တဲ့အပြောင်းလဲမရှိတဲ့နေရာမှာပဲကျမတို့ကကျင်လေချင်တယ်လုံနေကြအရာလေးတွေကိုပဲလုတ်ပြီးတော့သွားချင်တယ်ဒါကလူရဲ့သဘာဝဖြစ်တယ်ကျမတို့ဘုရားသခင်ထံမှာလာတဲ့အခါမှာဘုရားသခင်ကိုမေးဖို့ရွတ်လို့ရတယ်ကိုတော့ကျွန်တော်ကျမအမှုတစ်တွေကိုပြုချင်တယ်အမှုတစ်ပြုဖို့ရန်အတွက်ဘာလို့ရမလဲယုံကြည်ခြင်းနဲ့ဖခင်ခင်ပေါ်ပြလာတဲ့ခါမှာခြေလမ်းလမ်းမှာအပညာရှိတဲ့သူတို့သမီးတွေပညာမဲတဲ့သူတို့သမီးကဘာကွာလဲသူတို့ရဲ့ကြိုတင်ပြင်ဆင်မှုကွာပညာရှိတဲ့သူတို့သမီးကစီကိုကြိုပြီးတော့ပြင်ဆင်ထားတယ်မှောင်မိုက်တဲ့ချိန်ရောက်လာရင်သူတို့သားကြွလာရင်လင်းမှုရန်အတွက်စီရှိဖို့သူကကြိုတင်ပြင်ဆင်တယ်ပညာမဲ့တဲ့သူတို့သမီးကတော့ဘာမှမပြင်ဆင်တာအပညာဆိုတာကဘယ်လိုပုံစံနဲ့လာလဲညဖျားသခင်ကကျမတို့အမှုသက်လုပ်တဲ့အခါမှာပညာနဲ့သွားဖို့ရန်ဖျားအမှုသက်ထဲကိုသွားတဲ့အခါပညာနဲ့ကျမတို့သွားရမယ်အာမင်ပညာမရှိဘူးဆိုရင်ဖျားပေးတဲ့အမှုသက်ကိုကျမတို့ကင်တွေတတ်မှာမဟုတ်ဖျားအမှုသက်တွေလုပ်လာရင်တော့မှကျမတို့အဲ့ထဲမှာပါဝင်ဖို့ရန်အတွက်အစဉ်သင့်ဖြစ်မှာမဟုတ်အဲ့မဲ့ပညာကဘယ်လိုပုံစံနဲ့လာလဲတစုံတစ်ခုမဖြစ်သေးဘူးဒါပေမဲ့ဖြစ်လာမယ်ဆိုတာကိုကြိုတင်တွတ်ဆပြီးတော့ပြင်ဆင်ထားတဲ့သူကပညာရှိတဲ့သူဖြစ်တယ်လို့ဘုရားရဲ့ရှေ့မှာဘုရားသခင်ကသတ်မှတ်တယ်ဒီသူတို့သမီး၅ယောက်ကိုပညာရှိတဲ့သူတို့သမီးလို့ဘာလို့သတ်မှတ်တယ်လဲဆိုတော့ကြိုတင်ပြီးတော့စီကိုပြင်ဆင်ထားလို့